အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပေးမယ့်ဖုန်းလေးကတော့ Tecno brand နဲ့ကနေလူကြိုက်အများဆုံး series ဖြစ်တဲ့ POVA တွေကနေအသစ်ထွက်ရှိလာတဲ့ Tecno POVA 4 Pro လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်POVA 4 Pro ရဲ့အဓိကတိုးတက်လာတဲ့အချက်၃ချက်လို့ပြောလို့ရပါတယ်ပထမအနေနဲ့ဆိုရင်တော့ POVA series တွေထဲမှာပထမဆုံး AMOLED display အသုံးပြုထားတဲ့ဖုန်းဖြစ်ပြီးတော့ screen size 6.66 inch ကိုမှ Full HD+ resolution နဲ့အသုံးပြုရမှာဖြစ်ပြီး 90Hz refresh rate လည်းပါဝင်လာတာကိုတွေ့ရပါတယ်အာသွင်းစနစ်အနေနဲ့လည်း 45W super chat ကိုအသုံးပြုပေးထားတာဒီဖုန်းရဲ့အကောင်းဆုံးအားသာချက်တစ်ခုဖြစ်တယ်လို့စက်ရဲ့စွမ်းဆောင်ရည်ပိုင်းအတွက်ကတော့ MTK Helio G99 အသုံးပြုပေးထားတာတိုးတက်လာတာဖြစ်ပြီးတော့ဒီနေရာမှာတစ်ချက်ထည့်သွင်းပြောပြချင်တာကတော့ MTK Helio G99 ပါလာလို့ဒီဖုန်းရဲ့ gaming performance ကအရင်ကြီးတိုးတက်လာမယ်လို့မျှော်လင့်လို့မရပါဘူးဘာလို့လဲဆိုတော့ပါဝင်တဲ့ GPU G52MC2 ဆိုတာရခင် POVA series တွေမှာပါခဲ့တဲ့ GPU ပဲဖြစ်တာအတွက်ကြောင့်တော့ game ဆော့ကစားရမှာရရှိနိုင်မဲ့ graphic setting တွေကအရင် POVA တွေလောက်ပဲ graphic setting တွေရနိုင်မှာဖြစ်ပါတယ်ဒါပေမဲ့အဓိက G99 ရဲ့ဦးစားပေးပြီးထုတ်လုပ်ထားတာကကြတော့6 nanometer architecture နဲ့တိစောက်ထားတာဖြစ်တဲ့အတွက်ကတော့ဒီပါဝင်တဲ့ 6000 mAh battery ဟာရခင်မျိုးဆက်တွေဖြစ်တဲ့ POVA တွေထက်ပိုခံပြီးတော့အားစားမှုကိုတက်တာစီမှာဖြစ်ပါတယ်ဖုန်းရဲ့ back cover design ကိုတော့ nickel ion crystal ပေါ်မှာပါဝင်တဲ့ woodman satin pattern design ကိုအသုံးပြုထားတယ်ဆိုပြီးတော့သူ့ရဲ့ site မှာကြော်ညာထားတာလည်းတွေ့ရပါတယ်နောက်ထပ်ပိုကောင်းလာမယ်လို့မျှော်လင့်ရတာသူရဲ့ website မှာကြော်ညာထားတဲ့အတိုင်း gyroscope ရဲ့ Z-axis linear motor တွေကိုပိုပြီးတော့ကောင်းမွန်အောင် sensor ကိုအဆင့်မြင့်ပေးထားတယ်လို့လည်းဆိုထားတာကိုတွေ့ရပါတယ်ဖုန်းရဲ့အသံပိုင်းအတွက်လည်း high resolution audio support ပေးတဲ့ dual speaker ပါဝင်လာတာဟာဒီ POVA 4 Pro လေးကို multimedia ခန်းစားဖို့ပြည်စုံလုံးလောက်စီတဲ့ဖုန်းတစ်လုံးဖြစ်စေပါတယ်။ဖုန်းရဲ့အပူစွန်းတုံးမှုအတွက်လည်း graphite cooling system ပါဝင်တာဖြစ်တဲ့အတွက်ရခင် POVA version တွေထက်ပိုပြီးတော့အပူကိုထိန်းသိမ်းနိုင်မယ်လို့မျှော်လင့်ရပါတယ်။ကင်မရာပိုင်းအနေနဲ့ကတော့50 megapixel AI dual camera ကိုတက်ဆင်ပေးထားတာဖြစ်ပြီးတော့ selfie camera အနေနဲ့တော့8 megapixel selfie camera ပါဝင်တာကိုတွေ့ရပါတယ်။ Tecno POVA 4 Pro Run 8256 battery 6000 mAh 45W quick charging G99 AMOLED display နဲ့လာပါတယ်ကျွန်တော်ဒီနောက်မှာလည်းအသေးစိတ်ရေးပေးထားတယ်ပေါ့ Okay unbox လုပ်အောင်POVA 4 Pro ဝယ်ရင်ဖုန်းနှစ်ချက်အာသွင်းကျူအာသွင်းကောင်ဆီလီကွန်အပြည့်စုံပါမှာဖြစ်ပါတယ်ဒါကတော့ POVA 4 Pro လေးရဲ့ big quality အသားနာပါနောက်က for ထားတဲ့ shape က design တော်တော်လန်းလာပါတယ်တော်တော်မိုက်တယ်နောက် camera 50 megapixel 2 megapixel depth sensor ပါပါမယ်နောက်ဒါကတော့သူ့ရဲ့အထူပါ camera band ကတော့50 megapixel ကိုအရင်ထွက်တယ်လို့မခံစားရပါဘူးstereo speaker ပါဝင်ပြီးတော့ side mount fingerprint volume up down speaker ပါမယ် type C port ပါမယ် 3.5mm audio jack ပါမယ်ဒီမေကတော့ကျွန်တော်တို့ sync integral port လေးပါပါမယ်POVA 4မှာတော့ AMOLED display ကိုသုံးပေးထားပြီးတော့ notch တော့ပြန်လဲပါဝင်လာပါတယ်ဆက်လက်လေးလုပ်ကြည့်လိုက်အောင်ပေါ့နော်ဝင်ပြီးတော့ကြည့်အောင်သူရဲ့ 6.6 inch AMOLED display ကအရင် POVA ပေါ့နော် POVA ကျွန်တော်တို့ထွက်ခဲ့တဲ့ series ထဲမှာ display ကတော့အမိုက်ဆုံးတစ်ခုဖြစ်လာတယ် AMOLED လည်းသုံးလာတာဖြစ်တဲ့အတွက်နောက် weight လေးကတော့နည်းနည်းလေး CC လေးကန်ရတယ်ဗျ CC ပင်လေးကန်ရတယ်လို့ခံစားရတယ်နောက် body သားနာတော့ရှိမှပြောခဲ့တဲ့အတိုင်းပဲကျွန်တော် plastic frame plastic body ပဲပေါ့နော်ဒါတော့ထွေထူးပြောစရာမရှိဘူး camera 50 megapixel ပါမယ်နောက်သူ့အဓိကကတော့ဗျာ POVA Tecno တွေမှာGoogle service တွေအားလုံးတစ်ခါတည်းပါပြီးသားကျွန်တော်တို့ gaming performance ဘာညာတော့တက်ပြန်ဆန်းပြီးမယ်refresh rate အနေနဲ့ဆိုရင်လည်းဒီ POVA 4 Pro လေးမှာကျွန်တော် 90Hz refresh rate ပါပါတယ်အဲ့ဒါလေးတစ်ချက်ပြပေးပါမယ်เนาะ screen refresh rate မှာကျွန်တော် auto switch ကတော့သူအလိုတယောက်ဒီ90 60
နောက်13ပေါ့နော်90 60 30အဲ့လိုလျောက်ထိန်းနေပြင်မယ်ကိုက90 Hz ထားခြင်းတော့90 Hz ထားပြီးတော့သုံးလို့ရတယ်တကယ်လို့ကိုက heavy gain ဆော့တဲ့သူတရားမဟုတ်ရင်တော့ auto switch လေးနဲ့ပဲထားပေါ့လိုအပ်ရင်လိုသလိုကျွန်တော်တို့ဒီ smooth ဖြစ်အောင် display ကနေပြီးတော့ပြတဲ့နှုံးကိုသူတို့ချိန်ပေးပါလိမ့်မယ်နောက်ကင်မရာကတော့ဗျာဒီကျွန်တော်တို့အရင်ထက်ကတော့ပိုကောင်းလာမယ်လို့မျှော်လင့်ရတယ် Power feature တွေကတော့အကုန်စုံတယ် Super Night Portrait Beauty AI Cam Video Short Video ပေါ့ဒီ Infinite တို့ Tecno တို့ကအတူတူပဲဒီ Power feature တွေကိုကြည့်ချင်တော့ camera feature တွေကိုကျွန်တော်ကြည့်ချင်ဒီအောက်ကနေပုံဆွဲလိုက်ပေါ့နော်ဒါဆို camera feature တွေအကုန်ပေါ်တယ်အဲ့မှာကျွန်တော်ပုံနေစမ်းပြီးခဲ့တယ်ပေါ့နော်စမ်းပြီးခဲ့တဲ့အနေထားအချိန်ရတော့ကျွန်တော်နည်းနည်းရိုက်ကြည့်တဲ့အနေထားမှာဒီသူ့ရဲ့ display ထဲမှာကြည့်တဲ့အချိန်မှာတော့ဒီသူရိုက်ထားတဲ့ပုံရိပ်တွေရဲ့အရည်သွေး color အရောင်သွေးတွေကတော်တော်ဆူဆူလေးနဲ့ရတာတွေ့ရတယ်ဒီမဲ့မြင်တဲ့အတိုင်းပေါ့ဒါပေမဲ့အခြား display မှာထည့်ချင်တော့ပုံမှန်အပြင်မှာရှိသင့်ရှိလိုက်တဲ့အရောင်တော့ပဲရတယ်ပေါ့နော်နောက်ပုံမှန်ရိုက်တဲ့ဒီပေါ့နော်ဒီကျွန်တော် landscape ရိုက်တဲ့အချိန်ဒီမှာတော့ရုပ်ထွက် quality အနေထားနဲ့ပုံမှန်အနေထားပဲရှိတယ်အရင်ကောင်းတယ်ဆိုပြီးတော့မတွေ့ရဘူးပေါ့နော်ပုံမှန်ပဲပေါ့ဒါကျွန်တော်သူ့ရဲ့ super night mood နဲ့ရိုက်ထားတာအလင်းရောင်လိုးလိုက်အနေထားမှာသူ super night mood နဲ့ရိုက်တဲ့ပုံရိပ်ကတော်တော်ကြီးကိုအရောင်ထွက်မိုက်တယ်ပုံမှန်ဘာမှမဖွင့်ဝင်တဲ့ဒီ AI cam နဲ့ရိုက်တဲ့အနေထားတဲ့ဒီအလင်းရောင်တွေမှာ super night ဖွင့်ရရင်တော့ဒီလို quality result ကောင်းကောင်းပုံရိပ်ကိုရတာတွေ့ရတယ်ပုံမှန်ပေါ့နော်ကျွန်တော်သူ့ပုံမှန် AI cam လေးကပုံမှန်ရှိသိလိုက်တဲ့အလင်းရောင်ကျတဲ့အနေထားမှာရရင်တော်တော်အဆင်ပြေတယ်တော်တော်လှတယ်ဒါပေမဲ့အလင်းရောင်ကိုဆန့်ကျင်ပြီးရိုက်တဲ့အနေထားတစ်ခုမှာ noise လေးတွေနည်းနည်းထားတာတွေ့ရတယ်။နောက် selfie camera ကတော့ကျွန်တော်တို့ဒီရိုက်တဲ့အချိန်မှာတော့ဘာဖြစ်လဲဆိုတော့ selfie camera ကိုကျွန်တော်တို့ဒီအလင်းနေတဲ့အချိန်မှာရိုက်တဲ့အချိန်မှာတော့ပုံမှန်မြင်တဲ့အတိုင်းဒါအလင်းနေတဲ့အချိန်မှာရိုက်တဲ့အချိန်မှာတော့ noise လေးတွေရှိတယ်သူ8 megapixel ဒါပေမဲ့သူရဲ့ selfie camera မှာစိတ်ဝင်စားစရာအခြား feature လေးတွေပါတာရှိတယ်အဲ့ဒါကတော့ main ကလေးတွေကြိုက်ကောင်းကြိုက်လိမ့်မယ်เนาะဒါကျွန်တော် back ပုံလေးတွေသူ50 megapixel ရိုက်တာမှာ detail ရတာမစိုးဘူးနောက်ပြချင်တာကဘာလဲဆိုတော့နောက်ဒီ camera တွေက video ပေါ့နော် video ကကြတော့ကျွန်တော်တို့ဒီရိုက်ကြည့်တဲ့အနေထားမှာ 2K အထိရပါတယ် 2K 30 fps ရတယ်ဒါကတော့ဒီဖုန်းအတွက်မိုက်တဲ့အချက်တစ်ခုပါနောက်အခုနကပြောခဲ့တဲ့ကျွန်တော် selfie camera မှာကျွန်တော်ရိုက်တဲ့အချိန်မှာ beauty move ပေါ့နော် beauty move မှာသူကဘာကောင်းလာလဲဟိဆိုတော့ကျွန်တော်မြင်သာအောင်ပြရင်ဗျာဒီမှာဒီအပေါ်မှာဒီ beauty pattern လေးတစ်ခုရှိရဗျာ filter တွေပေါ့နော် filter တွေပါတော့အဲ့ filter တွေပြောင်းပြီးတော့ကျွန်တော်တို့ကလာမျိုးစုံ make up လေးလိမ့်ပြီးသားရုပ်လေးထွက်တယ်เนาะဒါဆိုကျွန်တော်မျက်လုံးမှာဆိုရင်ဟိုဟာတွေမျက်ကပ်မှန်တက်ပြီးသားဖြစ်သွားပြီနောက်မျိုးစုံပေါ့နော်ဒါဒီကောင်းလေးပါတာမိုက်တာပေါ့နော်ဟိုအလင်းရောင်ကောင်းကောင်းရတဲ့နေရာမှာ selfie ရိုက်မယ်ဟိဆိုရင်တော့လှလှ selfie ပုံရင်းလှလှကိုသူ8 megapixel ရတယ်ဒီမှာဆိုရင်ကျွန်တော်တို့မျက်ကပ်မှန်နေပါပြီပေါ့တခါလေးထပ်ပြီးတယ်ပေါ့နော်ဒါသူ့ရဲ့ပါတဲ့ AI feature ပေါ့ဒါကတော့ဒါ POVA လေးကိုကျွန်တော်တို့ unbox လုပ်ရင်းနဲ့ခဏကင်မရာလေးဆိုင်းရိုက်ကြည့်လို့ရတဲ့အနေထားပါနောက်အတန်ထွက်နဲ့ display ကိုတစ်ချက်ကြည့်အောင်ပေါ့ကျွန်တော်တို့ဒီ POVA 4 Pro မှာတိတိတတ်တာကောင်းလာတာ POVA 3မှာပါတဲ့ stereo dual speaker တက်ပို့ပြီးတော့ကောင်းလာတယ်ဒီမဲ့တစ်လုံးပါမယ်နောက်ကျွန်တော်ဒီထိပ်မှာတစ်လုံးပါမယ်သူ့ dual stereo speaker ကအရင် POVA 3ထက်ပိုကောင်းလာတယ်နောက် display ကလည်း Full HD resolution AMOLED ဆိုတာနဲ့အညီ color accuracy တွေ brightness တွေဟာတော်တော်မိုက်တဲ့အနေအထားမှာရှိတဲ့ display တစ်ခုဖြစ်ပါတယ်ကဲဟုတ်ပါပြီကျွန်တော်ဒါအခုမြင်တွေ့ခဲ့ရတာတော့ POVA 4 Pro လေးရဲ့ရုပ်ထွက်တဲ့အတန်နဲ့ခန်းစားခဲ့ရဖြစ်ပါတယ် display ဘိုင်းကောအတန်ဘိုင်းကောဟာရခင်မျိုးဆက်ဖြစ်တဲ့ POVA 3D ထက်ပိုပြီးတော့ကောင်းမွန်လာတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ POVA 4 Pro လေးရဲ့unboxing first impression အနည်းချုပ်အနေနဲ့ပြောရမယ်ဟဲ့ဆိုရင်ဒီ POVA 4 Pro လေးဟာလုံးဝ multimedia ဘိုင်းအတွက်တော့ perfect ဖြစ်တဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ကင်မရာလည်းမစိုးဘူးပေါ့နော် multimedia ဘိုင်းတဲ့ perfect ဖြစ်တဲ့ဟေးဆိုတာ 6000 mAh battery က S တုံးကြီးအဲ့ဒါကိုအားသွင်းဖို့ 45W super chat ပါတယ်အဲ့တော့အဲ့ဒါကကျွန်တော်တို့လုံလောက်တယ်ဗျာနောက် display ကလည်း AMOLED အတန်နားထောင်မှုလည်း dual stereo speaker ဟာကျွန်တော်တို့လုံလောက်တယ် gaming ဘိုင်းပဲပေါ့နော် gaming ဘိုင်းနဲ့ပြန်လှည့်ရရင်တော့mobile လေးကျန်ဆော့မဲ့သူအတွက်တော့ဒါ perfect ဖြစ်တယ်လို့ပြောလို့ရတယ် patch ဘာညာဒီ shooting game တွေအတွက်ကတော့ gyroscope ဘယ်လိုအနေထားရှိရပါညာကျွန်တော်တို့စမ်းသပ်ဖို့လိုမယ်ဒါပေမဲ့တေးကြတာတခုကျွန်တော်တို့ဒီ POVA 4 Pro မှာပြောလို့ရနိုင်တာဘာရှိလဲဟေးဆိုတော့
သူဒီပါတဲ့ GPU ကရခင်မျိုးဆက်က GPU ပဲပါတာဖြစ်တဲ့အတွက်ကတော့ graphic setting တွေအားလုံးဒီ POVA 3 POVA 2မှာရတဲ့ graphic gaming setting တွေရဖို့များပါတယ်အနည်းချုပ်အနေနဲ့ဆိုရင်တော့ POVA 4 Pro ကတော့ဗျာ multimedia ဘိုင်းအတွက်တော့ perfect ဖြစ်တဲ့ဖုန်းတစ်လုံးဖြစ်တယ်လို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ